အမေစုရဲ့85မှာလေးပစ္စည်းရဲ့ငွေလေးပေါ့နော်အဲ့မှာဟိုတငယ်ချင်းတွေကျွန်တော်တငယ်ချင်းတွေအားလည်းပါတယ်ပေါ့ပါဖြစ်ကြတယ်ပေါ့နော်မနေ့ကဒူလိုပါလေအဲ့လိုလည်းပါဖြစ်ကြတယ်ပေါ့ဒီပေကြတော့ကျွန်တော်လည်းပါကျင်တယ်ဆိုပြီးတော့အဲ့ဒီဆက်လက်ကပေါ့နော်အဲ့ဒီဆက်လက်ပါအောင်ခဲ့ပေးတယ်နောက်ပြီးရှင် online show ဖြစ်တဲ့အရင်တော့ပထမတော့တခါတော့ကကြတော့ဟိုရိုးရိုးဒီကိုဗစ်မဖြစ်ခင်တော့ကကြမရှင်ဟောသူကရိုးရိုးအုပ်စုလိုက်ပဲပေါ့နော်ဒီတိုင်းလုပ်မယ်ပေါ့ဒီတိုင်းလုပ်မယ် online show မဟုတ်ဘူးလေလုပ်ဖြစ်တော့အဲ့တော့ကျွန်တော်မှပါဖြစ်ပေါ့နော်ဘာဖြစ်လဲဆိုလူတွေလည်းအားလုံးပြည့်သွားပြီအတွက်ကြောင့်မပါဖြစ်ဘူးအခုနောက်ပိုင်းကျတော့ကိုဗစ်ဖြစ်ဝင်သွားတဲ့အခါကျတော့တချို့တွေကျတော့ပွဲမဖြစ်တော့ဘူးဆိုပြီးတော့လေအဲ့လိုမျိုးဖြစ်သွားကြတော့ပွဲမဖြစ်ဘူးမလုပ်ဖြစ်ဘူးဆိုပြီးတော့ရှင်အခုတချို့ကမစွဲကြတော့ပကြည့်တယ်လေမစွဲကြမစွဲဖြစ်တာနဲ့ကျွန်တော်ကတော့အရင်ကစွဲတယ်ဒါဆိုပေါ့လေတော်တော်ချက်လို့ပါတယ်ဒါဆိုဖြစ်တယ်ရန်ဝတ်တာအကုန်ပြီးပါရဲ့ရှင်အဲ့လိုမျိုးဘလော့ကောင်လဲအမှတ်တရပွဲလေးပေါ့နော်စရင်လူပွဲလေးလည်းဖြစ်တဲ့အတွက်ကြောင့်ပေါ့နော်စိတ်ထဲမှာဘလော့ကောင်လဲရန်ဝတ်တာကြည်လူရပါရှင်မေဆူဒီထက်ပို့ပြီးတော့လည်းဟိုအသက်ရှင်ချမ်းသာပြီးတော့ဘဝမှာဟိုစိတ်ချမ်းသာကိုချမ်းသာဆိုတဲ့ပျော်ပျော်ရွှင်ရွှင်နဲ့ပြီးတော့နိုင်ငံတော်လည်းဒီထက်မှကဟိုထမ်းဆောင်နိုင်ပါစေလို့ဆုတောင်းပေးပါတယ်ပေါ့နော်